จนเอาเปลี่ยนเนี่ยเราดีตามีเนี่ยมีบ้านจะใส่มาดีกว่าเรามีบ้านดีมาจากวันศุกร์จนเราอยู่ใส่มีบ้านดีอะตามีกูตั้งแต่เนี่ยหลังจากเช้าไปดูเลยคุณอะพอที่อยากไปดูเว้ยไม่กันหลังจากมาชีเดชูลูมุเจงเวดีจนเราก็ลูมุเจงลูมุยี่บ่อันนี้บ่ยินเจงมุบ่เนี่ยชูอะไรเขาเนี่ยชูอะไรยังเขาจนเราไม่ยินเจงมุบ่ชูอะไรเขาชูอะไรเขาสิไอ้กับเขาเนี่ยมันเขาสุดาตรงเงี้ยเรนี่เนี่ยตามีเนี่ยจนเราหมายถึงมีเงาชีบ่เลยช่วยเราจำเอ
ကျွန်တော်ကတော့ဒီမှာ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 ကျွန်တော်ကတော့ဒီမ
ုံးရထမင်းကိုကျွေးတာပဲအပြင်မှာရာဒီဥတာပြင်မှာကျွေးတယ်တိုးတော့မီဒီယာတွေ့တဲ့အခါကျတော့အမိုက်ပုံဟာကောက်ကျွေးဆိုပြီးထွက်လာတယ်အဲ့ဒီခါကျတော့ဒီမိသားစုအတွက်လည်းနာမည်ပြက်တယ်ကျွန်တော်တို့ဘုံမှာမျိုးတွေအတွက်နာမည်ပြက်တယ်ကျွန်တော်တိုင်းပြည်တိတ်ခါကျတယ်ဒါတွေကမိမတွေမှာလိုအပ်တဲ့အသိဉာဏ်တွေ့ကြုံပညာပေးမှုအားနည်းတယ်လို့ကျွန်တော်ယူဆတယ်အဲ့တော့ကျွန်တော်တို့ဒီမှာရှိတဲ့အတိုင်းဝိုင်းတွေဖွဲ့စည်းတဲ့ရတယ်ဒီရောက်လာတဲ့သားစုတွေကိုအသိဉာဏ်မကန်တဲ့အသိဉာဏ်အတွေ့အများတဲ့ပေးပြင်းတယ်လို့မိဘတွေအနေနဲ့ရတယ်ဒီလေးလေးလားလားနဲ့ဒီငန်းလေးကိုဟိုစိတ်မအားတက်စားတဲ့အမကလေးလာတင်ယူကြပါမှတိုက်ပေါ်ကြောက်ကြလို့ပါနော်ဟုတ်ကဲ့ကျေးဇူးပါဒါဒီအတွေ့အကြုံတွေကကျွန်တော်တို့ခေတ္တတယောက်ယောက်ခေအားနည်းချက်တခုပါချွေးချက်တခုပါเนาะကျွန်တော်တို့အားလုံးကိုတက်ရောက်ပါတယ်เนาะဟိုတမင်ကလှုပ်တာတော့မဟုတ်ဘူးဒီကဓလေးစရိုက်ကိုမလေးလာဘူးအမှတ်တမင်နဲ့လှုပ်လိုက်တဲ့ကိစ္စလေးတည်းရာဟောအားလုံးဗမာပြည်သားအားလုံးအပြင်ကိုယ့်နိုင်ငံကိုယ့်တိုင်းနိုင်ငံရဲ့တိခါပါကြပါတယ်ခင်ဗျာကဲကိုအားယူပါဗျာပြောချင်ပါလေအဲ့တော့ဒီကပြောချင်တာကတော့ဆိုတာဒီယဉ်ကျေးမှုအပိုင်းနဲ့ပတ်သက်ပြီးတော့ဟိုတခြားလူမျိုးတွေကိုကြည့်ပါတရုတ်တို့ကိုရီးယားတို့ဟုတ်လားဟိုအာဖရိကန်တို့အိန္ဒိယတို့စသဖြင့်လူမျိုးစုံအမေရိကန်ကိုရောက်နေကြဟုတ်တယ်အဲ့တော့ရောက်နေကြတဲ့အဲလူမျိုးစုံအားလုံးဟာသူတို့ရိုးရအောင်သူတို့ထိန်းသိမ်းကြတာကိုကျွန်တော်တို့တွေ့ရအမေရိကန်မှာသူတို့တကယ်အမေရိကန်ကောင်းနေပဲသို့တော့အချိန်ကျရင်သူတို့ရိုးရအောင်သူတို့ရိုးရတိုင်းနေတယ်သူတို့ရိုးရတိုင်းပြောတယ်သူတို့စားတော့ကိုသူတို့စားတယ်အဲ့ဒါမျိုးတွေကျွန်တော်တို့ဘာမှလည်းဒီလိုပဲဖြစ်စေခြင်းမဘာလို့လဲဆိုတော့ကျွန်တော်တို့အားလုံးကအကြောင်းမျိုးမျိုးကြောင့်အမေရိကန်နိုင်ငံမှာဒီနေ့လူအခွင့်အရေးအပြည့်အဝရှိတဲ့ဒီမိုကရေစီနိုင်ငံကြီးကိုကျွန်တော်တို့ရောက်နေကြပြီရောက်တဲ့အခါမှာခုနကတည်းကဒီ selfish right ပေါ့နော်ကိုပဲကိုအတွက်ပဲကိုနားလည်တဲ့ဟိုကိုအခွင့်အရေးပဲကိုယူတတ်တဲ့လူမျိုးတွေအဲဒီလိုကလေးမျိုးတွေမဖြစ်စေဘဲနဲ့ equal right ပေါ့သူအတွက်ကိုကိုအတွက်ကိုမျှချတတ်တဲ့ဟိုလားကျွန်တော်တို့ရဲ့ယဉ်ကျေးမှုကျွန်တော်တို့ရဲ့ရိုးရာဓလေ့ကျွန်တော်တို့ရဲ့ဓလေ့ထုံးစံကိုကင်ဆွဲထားတဲ့ဟိုလားအမေရိကန်နိုင်ငံသားကောင်းလေးတွေဖြစ်ကြစေခြင်းတယ်ဒါကြောင့်ဆက်လာပါဖြစ်စတင်ပါနော်။ဒါမီးတဲ့တာပီ right ပေါ့မိဘ right ပေါ့ဟုတ်ပါလေးစားကြဖို့လေးစားကြဖို့ကျွန်တော်ဒါအဓိကပြောချင်တာလေ။ကဲကိုတန့်စင်အောင်ပါတော့ဒါဖာချခြင်းပါလေ။အာကျွန်တော်အနေနဲ့ပြောချင်တာဒီတင်တန်းတွေများများခွေးဖို့ပေါ့နော်။ကျွန်တော်တွေးကြုံရတာဒီလမ်းဘေးတွေမှာပေါ့နော် platform မှာတမင်းတွေပါတွေကျွေးစားနေတာတို့ပါတို့ပြီးတော့ဒီလူကြားထဲမှာနှုတ်တွေပါတွေတိုက်တာပေါ့။ဒီကေတို့တိုက်တာအဲ့ဒါလေးမလုပ်ဘူး။တချို့ကြတော့လေလုံကြည်ဖို့ပြီးတော့ဘယ်ပြောမယ်ဒါမှ game size ဆိုတဲ့ပုံစံမျိုးနဲ့ဒီလိုတွေးခဲ့ရပါဆိုတော့ဒီကျွန်တော်တွေ့တဲ့အခါမှာတချို့ကျတော့ရည်နေတယ်ကိုယ်ပမာချင်းပဲသူတို့ကမကူညီချင်းသလိုပါလို့ပေါ့တယောက်တယောက်ကဲရဲမို့ဆိုတော့ကျွန်တော်ပြောချင်တာအဲ့ဒီနေရာမှာလူကြီးနေမဲ့စာတယောက်တယောက်ကူညီဖို့အတွက်ကိုကျွန်တော်ပြောချင်တယ်တင်တန်းတွေပြောပြပေးဖို့ပေါ့နော်နော်တင်တန်းတွေပြမယ်ဟုတ်ပါတယ်အဲကျွန်တော်တို့ဒီမတူညီတဲ့ delay set ပေါ့နော်ဟိုအတူချုပ်ပြောရင် culture shock ကြောင့်ကျွန်တော်ဒီမှာပြဿနာကြီးတက်နေတယ်ဆိုတော့ကျွန်တော်အားလုံးအထူးပဲဖြစ်ပါတယ်နော်အဲ့ဒီနေရာမှာเนาะကျွန်တော်ဒီကိုကျွန်တော်ဥပမာပေးရင်ကျွန်တော်ဗမာပြည်သားအိမ်မနေကျွန်တော်အိမ်မနေကျွန်တော်ပဆိုးပဲပါတယ်ကျွန်တော်ဗမာလိုပဲအင်တာနက်မှာချက်စားပါတယ်ကျွန်တော်လက်နဲ့ပဲစားပါတယ်ဒါပေမဲ့ကျွန်တော်အိမ်ရထွက်လိုက်လို့အပြင်အလုတ်သွားတဲ့အခါကျလို့ရှိရင်ကျွန်တော်တို့ဒီနိုင်ငံဒီဇဲနဲ့ကိုက်ကြီးတဲ့အဝတ်စားဝတ်တယ်နေတာထိုင်တာစားရတော့တာเนาะအဲ့ဒီပုံစံတိုင်းကျွန်တော်ပွားပါတယ်အဲ့တော့ကိုယ့်ရဲ့ရိုးရာရင်ကျေးမှုလည်းကိုယ်ဆွဲကိုင်းတယ်တစ်ဖက်မှာလည်းပြဿနာမဖြစ်အောင်ဒီနိုင်ငံရဲ့ delay set နဲ့လျှော်ညီထိုင်အောင်ကိုယ့်ဟိုကိုပြင်ဆင်ပြီးတော့ကျွန်တော်နေပါတယ်เนาะအဲ့တော့ကျွန်တော်ပြောချင်တာဒီပမာပြင်ရနေပြီးတော့ပမာပြီးသားလေးအမေရိကန်နိုင်ငံကိုရောက်လာတယ်နောက်လာမယ့်လူတွေရှိပါတယ်ဟောဒီနိုင်ငံမှာနေတဲ့နေရာမှာအမေရိကန်နိုင်ငံမှာနေတဲ့နေရာမှာမတူညီတဲ့
တလေးဆက်နေကြတဲ့မနေတဲ့နေရာမှာအန်ဒီရေမရှိဘဲနဲ့အမျိုးကုန်တိခါကိုထိပြီးတော့အောင်မီနဲ့လူသားတွေဖြစ်ပါစေလို့ကျွန်တော်ပြောချလိုပါတယ်ခင်ဗျာဒီစတက်ပါGolden Moon ရဲ့အပတ်စဉ်ရုပ်မြင်သံကြားအစီအစဉ်ကိုကြည့်ရှုအားပေးပြီးအကြံပြုစာတွေပေးပို့တဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။ဒီအစီအစဉ်ကိုစနေနေ့ညတိုင်း6နာရီခွဲနဲ့9နာရီအထိရုပ်မြင်သံကြားမှာကြည့်ရှုနိုင်ပါတယ်။ဒါအပြင် YouTube Internet ကနေလည်းအချိန်မီကြည့်ရှုနိုင်ပါတယ်။ DVD ပေါ်လည်းထုတ်ဝေပါတယ်။ရှိလာမယ့်အစီအစဉ်တွေကိုအားပေးကြည့်ရှုဖို့လည်းဖိတ်ခေါ်ပါတယ်ဗျာ။ကျေးဇူးတင်ပါတယ်။